အားလုံးပဲမင်္ဂလာပါကျွန်တော်ဘလော့ဂ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မိတ်ဆွေတို့ကိုကျွန်တော် Facebook ပေါ်မှာပတ်စံဘယ်လိုရှာလဲဆိုတာကိုကျွန်တော်သိသလောက်လေးကို sharing လုပ်အားပေးခြင်းပါတယ်နံပါတ်1ကျွန်တော်တို့မှာ Facebook အကောင့်တစ်ကောက်ရှိရပါမယ်နံပါတ်2ကျွန်တော်တို့မှာ Facebook Page တစ်ခုရှိရပါမယ်နံပါတ်3ကျွန်တော်တို့ရဲ့ Facebook Page မှာ follower 9000ရှိရပါမယ်နံပါတ်4ကျွန်တော်တို့ရဲ့ Facebook Page မှာအနိုင်ဆုံးဗီဒီယို5ခုရှိရပါမယ်။နံပါတ်5ကျွန်တော်တို့ဖန်တီးထားတဲ့ဗီဒီယိုကိုကြည့်ရှုမှုပေါင်းမိနစ်ပေါင်း6000ရှိရပါမယ်။နံပါတ်6ကျွန်တော်တို့တင်တဲ့ဗီဒီယိုတွေဟာကျွန်တော်တို့ရဲ့ကိုယ်တိုင်ဖန်တီးထားတဲ့ဗီဒီယိုတွေဖြစ်ရပါမယ်။ဘာဖြစ်လို့လဲဆိုတော့သူတို့ Facebook ကသတ်မှတ်ထားပေးတာကတခြားသူရဲ့ဗီဒီယိုတွေကိုလုံးဝယူသုံးခွင့်မရပါဘူးအဲ့လိုယူသုံးမယ်ဆိုရင်တော့မိတ်ဆွေတို့ကိုသူတို့က monetization ပေးမှာမဟုတ်ပါဘူးအဲ့တော့မိတ်ဆွေတို့ကကိုယ်တိုင်ဖန်တီးထားတဲ့ဗီဒီယိုတွေကိုတင်ရမှာပဲဖြစ်ပါတယ်နံပါတ် 7 ကျွန်တော်တို့ကိုယ်တိုင်ဖန်တီးထားတဲ့ဗီဒီယိုကနှစ်လအတွင်းထဲမှာကြည့်ရှုမှုပေါင်းမိနစ်ပေါင်း6000ပြည့်အောင်လောက်ရမှာဖြစ်ပါတယ်အကယ်၍ကြည့်ရှုမှုပေါင်း6000ကဒီ2လအတွင်းထဲမှာမဟုတ်ပဲ3လဒါမှမဟုတ်4လအဲ့ဒီအတွင်းကြမှာပြည့်တယ်ဆိုရင်တော့မရပါဘူး2လအတွင်းမှာကြီးရှုမှုပေါင်းမိနစ်ပေါင်း6000ပြည့်မီအောင်ကျွန်တော်တို့ကလောက်ရမှာဖြစ်ပါတယ်နံပါတ် 8 ဒီနောက်ဆုံးအချက်ကတော့အရင်ကအရေးကြီးပါတယ်ဘာလဲဆိုလို့ရှိရင်မိတ်ဆွေတို့က Facebook ပေါ်မှာပတ်စံရှာတော့မယ်ဆိုလို့ရှိရင်မိတ်ဆွေတို့ကမြန်မာနိုင်ငံမှာလောကရှိလို့မရပါဘူးအကယ်၍ရှိခဲ့ရင်တော့မိတ်ဆွေတို့ကိုယ်တိုင်ရှောက်လို့မရပါဘူးဘာဖြစ်လို့လဲဆိုရင်တော့ကျွန်တော်တို့ရဲ့မြန်မာနိုင်ငံကို Facebook ပေါ်မှာပတ်စံရှာခွင့်မပေးရပါဘူးပတ်စံရှာလို့ရတဲ့နိုင်ငံထဲမှာကျွန်တော်တို့မြန်မာနိုင်ငံလုံးဝမပါပါဘူးအဲ့တခုကိုလုံးဝသတိထားမှာဖြစ်ပါတယ်အရင်ဦးဆုံးမိတ်ဆွေတို့ကဗီဒီယိုတွေကိုအရင်ဖန်တီးပါ Facebook page တစ်ခုထောင်ပါFacebook ပေါ်မှာဗီဒီယိုတွေတင်ပါကိုယ့်ရဲ့ Facebook page မှာကိုယ့်ရဲ့ဗီဒီယိုကိုကြည့်ရှုမှုပေါင်းမိနစ်ပေါင်း6000ပြည့်အောင်အရင်လုပ်ပါအဲ့ဒီချက်တွေအကုန်ပြည့်ပြီဆိုလို့ရှိရင်မိတ်ဆွေတို့ကစာပေ app ပါမြန်မာနိုင်ငံမှာစာပေ app တဲ့ကုမ္ပဏီတွေအများကြီးရှိပါတယ်မိတ်ဆွေတို့ monetization ရှောက်မယ်ဆိုလို့ရှိရင်အဲ့ဒီကုမ္ပဏီတွေကိုဆက်သွယ်ပြီးတော့ monetization ရှောက်ပါအဲ့ဒီအချက်ကလုံးဝအရေးကြီးပါတယ်ဘာဖြစ်လို့လဲဆိုတော့ကိုစူးစမ်းသမျှအားလုံးတဲတဲ့ရေတုံမဖြစ်စေရအောင်ကျွန်တော်တတိပေးတာပဲဖြစ်ပါတယ်အခုဆိုရင်ကျွန်တော်ရဲ့ဒီ page က monetization ရှောက်တာအောင်သွားပါပြီ3လလောက်ရှိပါပြီဒါပေမဲ့ကျွန်တော်ရဲ့အင်ကတော့နည်းတယ်ပေါ့နော်3လအတွင်းမှာကျွန်တော် US ဒေါ်လာ150လောက်ရပါတယ်ကျွန်တော်မြန်မာငွေနဲ့ပြန်တွက်ကြည့်မယ်ဆိုလို့ရှိရင် US ဒေါ်လာ149ကျပ်ကိုမြန်မာငွေ3သိန်းလောက်ရပါတယ်အဲ့ဒါကြောင့်ကျွန်တော်ရတယ်လို့မျိုးမိတ်ဆွေတို့ကိုရအောင်လို့ကျွန်တော်ဒီဗီဒီယိုလေးနဲ့ sharing လုပ်ပေးခြင်းပဲဖြစ်ပါတယ်အကယ်၍မိတ်ဆွေတို့မသိတာနားမလည်တာရှိလို့ရှိရင်ကျွန်တော်ရဲ့ဒီဗီဒီယိုအောက်ဟာ comment ထဲမှာမှတ်ခဲ့ပေးပါကျွန်တော်သိသလောက်တတ်သလောက်လေးကိုကျွန်တော်ပြန်လည်ဖြည့်သွားပေးမှာပဲဖြစ်ပါတယ်ဟုတ်ကဲ့အားလုံးအဆင်ပြေကြပါစေဗျကျွန်တော်တို့နောက်ဗီဒီယိုမှာထပ်တွေ့ကြမယ်နော် bye bye